ဘုရားသခင်ရဲ့မဆာခြင်းကောင်းကြီးပေးခြင်းအဖြစ်ဒီကနေ့လည်းတနင်္ဂနွေဒေသနာကိုတင်ဆက်ရမှာဖြစ်လို့ဝမ်းမြောက်ခြင်းနဲ့နာမတော်ကောင်းကြီးပေးပါတယ်တနင်္ဂနွေဒေသနာတွေတစ်လလုံးအလုံး၅ပတ်ပဲရှိတာအများတော့၄ပတ်အခုဆိုရင်ဒီအပတ်ဒီကျွန်တော်တို့နော်မေလရဲ့နောက်ဆုံးတနင်္ဂနွေဖြစ်ပါတယ်နောက်ဆုံးတနင်္ဂနွေဖြစ်냐တော့လဲဘုရားသခင်ကအဆက်မပြတ်မာသာတို့ကြောင့်အပတ်စဉ်တွေ့ထုတ်နိုင်ခဲ့တယ်ဒီအတွက်ကျေးဇူးတော်ချီးမွမ်းတယ်မာသာမဲ့သူတွေလည်းပေးတယ်ပါဝင်တဲ့သူတွေလည်းပေးတယ်စက္ကရိယာတွေကိုလည်းစုံလင်စွာပေးလို့ဒီကနေ့တနေ့တစ်နေ့ quality ကပူကောင်းလာပါတယ်ဒီအတွက်ကျေးဇူးတော်ချီးမွမ်းတယ်ဒီတော့ဒီအစီအစဉ်လေးစဖို့ဆူတောင်းဆက်ကလိုက်ကြရအောင်အဘဘုရားသခင်ဒီချိန်လေးအတွက်ကျေးဇူးတင်၍ဆက်ကပ်ပါ၏လူသားများဖြစ်တဲ့အတွက်အားနည်းခြင်းရှိပါတယ်ကျွန်တော်တို့မှာချိုးယွင်းခြင်းရှိပါတယ်ဒါပေမဲ့ကိုရောဘုရားမစုံလင်သောလူနှလုံးသားကြည့်ပြီးတော့လက်ခံ၍ကိုရောရဲ့မဆာခြင်းနဲ့ကိုရောအသုံးပြုသောကြောင့်ကျေးဇူးတော်ချီးမွမ်းတယ်ဒီစောင့်မျှော်လျက်ရှိတဲ့ကိုရောသားတွေသမီးတွေကိုရောရဲ့တဘာဝနဲ့နှုတ်ကပတ်ကိုဆာငတ်သောလူအတိအကျတို့သူတို့အတွက်အကျိုးရှိရပါမည်အကြောင်းဒီအချိန်ကိုကောင်းကြီးပေးပါဝိညာဉ်တော်အုပ်စိုးတော်မူပါကိုရောဘုရားတဘာဝနားလေးနဲ့ကြားယုံမဟုတ်စိတ်အာယုံတွေကနန္တဘာဝတွေကနေနံဝိညာဉ်ဘုရားနဲ့အဆက်ဖြစ်ရသောလူသားတွေဖြစ်ဖို့အချိန်ကိုကောင်းကြီးပေးပါမည်အကြောင်းနာမတော်၌ဆုတောင်းဆက်ကအစပြုပါတယ်အဘဘုရားသခင်အာမင်ဒီနေ့ဘုရားဘာလုပ်တယ်လဲသိအောင်အလွန်ကြိုးစားနေတယ်စက္ကရိယာတွေအမျိုးမျိုးတုံးထားတယ်အတန်ဖန်ထားတာတွေရှိတယ်ဗီဒီယိုရိုက်ထားတာတွေရှိတယ်သိကြလို့လူတွေဘာလုပ်တယ်လဲနားထောင်ကြတယ်ပြီးတော့ဘာကြောင့်သိကြတာလဲဆိုတော့ဘယ်လူတွေဘလို့လုပ်လို့ဘာဖြစ်တယ်လဲဆိုတော့လူအမှန်သိကြတယ်ဒါမှမဟုတ်လူမဒီအစွမ်းမရှိဘူးအစွမ်းမရှိတော့တီထွေမှုနဲ့ကရိယာတွေဇာပလာတွေနော်အတပန်းဆက်တွေနော်ရုပ်မြင်တန်ကြတွေနဲ့အသုံးပြုရတယ်အဲတော့ဖះနဲ့လူနဲ့ဘာချားလဲဖះသခင်ကဒါတွေဘာမှမလို့စဉ်းစားတာကိုသိတယ်ဖះသခင်လောက်တာတော့မပြောနဲ့ပြောတာကိုမပြောနဲ့ဘာစဉ်းစားနေတယ်လဲကိုသိတယ်ဘုရားသခင်အဲ့ဒါကိုတပ်ပြညွတ်တာလို့ခေါ်တာဖြစ်ပါတယ်ဖြစ်ခဲ့တာတို့နောက်ဖြစ်ရင်တို့အဲ့ဒါမကောင်းစဉ်းစားနေတာနံပါတ်1ပြီးတဲ့အခါလေဆုံးဖြတ်ချက်ဘာလို့မလို့လဲဆိုတာသိတယ်ပြီးတဲ့အခါကျရင်လေဒီယုံကြည်ခြင်းဟာဘယ်လောက်ခိုင်မာလဲသူ့ရဲ့အဋိဋ္ဌာန်ဟာတဏိဋ္ဌာန်ချမှုဟာဖြစ်မယ်မဖြစ်ဘူးသူတကယ်လုံးမလားမလို့သိတဲ့ဘုရားသခင်အဲ့ဒါကြောင့်အဲ့ဒါမှသာလျှင်တပ်ပြညုတဉာဏ်တော်ရှင်ဘုရားလို့နှုတ်ကပတ်တော်ဖော်ပြပါတယ်နော်ဒီတော့ကလို့ဒီနေ့ဖွင့်မဲ့ကျမ်းပိုက်ကတော့နော်ယေရမိအနာဂတိကျမ်းဖွင့်မဲ့ယေရမိအနာဂတိကျမ်းအခန်းကြီး30နဲ့ဖွင့်ပါမယ်ငယ်30မှာနားထောင်ပါတော်တော်လေးပြင်းပြင်းထန်ထန်နဲ့နော်ဂုံဖော်ပြီးတော့ပြောတဲ့
ဖယားရဲ့နှုတ်ကပတ်ဖြစ်ပါတယ်လို့ဒါကြောင့်နားထောင်စီခြင်းနဲ့ငါထာဝရဖယားသည်ဒီကနေ့ဒီတမန်ကျမ်းစာတွေကနေပြီးလူကိုဖယားသခင်ရဲ့သဘောတော်အလိုတော်ဖယားသခင်ရဲ့အကြောင်းနဲ့အကြံစီတော်တွေအားလုံးကိုဖော်ပြရေးသားဖော်ပြတဲ့နှုတ်ကပတ်တော်ကတော့ထူးဆန်းတယ်ဖယားနဲ့ပတ်သက်ပြီးရေးသားခိုင်းတော်ရှင်တော်မြတ်ဖယားငါထာဝရဘုရားသည်တဲ့ထာဝရနဲ့တွဲဖက်ပြီးဂုဏ်ပုဂ္ဂိုလ်တစ်ချက်ဖို့တယ်အဲ့တော့ထာဝရဆိုရင်တော့အစင်းပဲဂတိထားရင်တည်နိုင်တယ်ငါအသက်ရှင်တော့လုပ်ပြီးမယ်အဲ့လိုမဟုတ်လူဆိုရင်အဖေရှိတော့မင်းတို့လုံတော့အဖေပံပိုးနိုင်တော့အဖေပြနိုင်တော့မင်းတို့အဖေတနေ့တည်သွားရင်မင်းတို့ဘူးမှမရှိဘူးအဲ့ဒါသင်္ခါရဒါမနဲ့ဘုရားသခင်ကတော့ငါထာဝရဘုရားသည်တဲ့အဲ့ဒါဂုဏ်ဘုတ်တစ်ခုဘုရားရဲ့ဂုဏ်ဘုတ်အစ်စ်ကိုမြင်ရပါတယ်ဒုတိယအချက်ကတော့လူအသေးသေးတို့မိမိတို့အကျင့်အတိုင်းမိမိတို့ခံထိုက်သောအကျိုးအဖြစ်ကိုတဲ့ပေးခြင်းငါလူတွေလုတ်တောင်အကျိုးမြတ်ကိုပေးဖို့နော်ဘာကိုကြည့်တာလဲတဲ့နှလုံးကြောက်ကပ်ကိုကြည့်တယ်နှလုံးကြောက်ကပ်ဆိုတာတွေးတာစိတ်ထဲကတွေးတာကိုပြောတာစိတ်ထဲကဆုံးဖြတ်တာကိုပြောတာစိတ်ထဲကနှုတ်ကပတ်ကိုယုံတယ်မယုံဘူးဖျားပြောတဲ့စကားကိုယုံတယ်မယုံဘူးကိုသိတော့တပ်ပြညုတဉာဏ်တော်ရှင်လို့ဆိုပါတယ်တဲဆိုရဲစာဝလာဟေကောင်းပါပြီတသေးလေးနှစ်ခုပုဂ္ဂိုလ်နှစ်ပါးနဲ့နှုတ်ကပတ်တော်တွေကအထောက်အထားပြုပြီးတော့ဝင်ငှကြပါတယ်အဲ့ဒါဆိုရင်နောက်တစ်ခါပြောမှာဟုတ်ပါပြီထားလိုက်ပါတော့သူဖြစ်တယ်ငါတို့ကောဖြစ်သလားငါတို့ကောဖြစ်နိုင်သလားငါတို့ကိုဒီလိုပြောသလားပြောပါတယ်ဘဒုကိုမဆိုဒီဘုရားသခင်ရဲ့သဘောတော်ကဒီတိုင်းပဲအားလုံးကိုအသိပေးခြင်းတယ်ငါကဒီလိုဖျားပါလို့အဲ့လိုဆိုရင်ဖြစ်ရင်အဲ့လိုဆိုရင်ဖျားရဲ့သစ္စာကိုဘယ်လိုသိမလဲနည်းရှိပါတယ်ဒီကနေ့ပဲတင်မောသားတယောက်ကတက်သေးခံပါတယ်တင်မောသားအသက်လေးတော့အတော်လေးရလာပါပြီသူတဲ့အရင်တော့အလုပ်ဘာအလုပ်လုပ်လဲတော့မသိဘူးတင်မောသားမဟုတ်ပါဘူးတဲ့တော့မနဲ့တဲ့တင်မောသားခဲ့မှာသူလည်းတင်မောတက်ချင်တယ်အတွက်ကလေးနဲ့တဲ့သူကနေပြီးတင်မောလျှောက်တာလိုင်းကိုသွားဘုရားသခင်ပြောတယ်တဲ့ကျွန်တော်ဒီလိုမျိုးနာမည်ကြီးတဲ့လိုင်းကျွန်တော်ပေးပါကူတော့ကျွန်တော်မသားပါကူတော့အဲ့ဒါကျွန်တော်တက်တည်လိုချင်လို့ပါကိုရောဟာဂရိတီတယ်ကိုရောမသားလို့မသားမယ်ဘုရားမသားနိုင်တယ်ဘုရားဖြစ်တယ်ဆိုတာလေးကိုကျွန်တော်ခံစားပြီးတော့တက်တည်ထူချင်လို့ပါဘုရားဒီလိုလေးနဲ့ရိုးသားစွာဆုတောင်းလိုက်တယ်ဒါလေရိုးလေးပဲမထွေးမမှတ်တဲ့အင်နာမနာမည်ကြီးပြီးတော့တော်ရုံလူမရတဲ့နေရာမှာသူအလုပ်ရတယ်ဒါနဲ့ပဲဂရိထားတဲ့အတိုင်းတင်မောမှာအလုပ်လုပ်ရင်းနဲ့သူနဲ့အတူအလုပ်လုပ်တဲ့မြန်မာတိုင်းရင်းသားတယောက်ကိုဒီလိုပြောပြတယ်ကျွန်တော်ဒီလိုဆုတောင်းတာဗျာဖះဖြေတယ်ဟုတ်လားတဲ့လို့ဒါမှမဖြစ်နိုင်ဒါပေမဲ့တော့သူ့လုပ်တဲ့ရှိသွားတဲ့အခါဆင်းရတော့မယ်ခွဲကနေမှပြောတယ်တခါထပ်ပြောတယ်ကျွန်တော်လေတဲ့ဒီ line ကိုပဲပြန်ရအောင်ကျွန်တော်ဆုတောင်းမယ်ဘုရားသခင်ပြောမယ်ကျွန်တော်ဒီ line ပဲကိုတော့ပြန်ပေးပါဆိုအင်မနာနှုတ်တယ်လုတ်တက်ကလေးနှုတ်တယ်နော်ဒါပြောရမဆိုရင်ဖြစ်အော်ကြကြီးပေါ့နော်မဖြစ်နိုင်တာတခုဖြစ်တာတကယ်နာမည်ကြီးတဲ့တင်မောလိုင်းလူတော်တွေမရလိုက်လို့ကျွန်တော်ကို
ခေါ်ရတာအောင်ကြယူပဲတဲ့နောက်တစ်ခါလဲဒီလိုင်းမှာပဲတင်မောကလည်းအသက်ပြားတဲ့အကောင်းစားအသက်ကြီးတဲ့အဲ့ဒီမှာတဲ့ခါဆိုတော့ကကျွန်တော်နဲ့တက်တဲ့လူနဲ့လည်းပြန်တွေ့တယ်တဲ့အဲ့ဒီတက်တဲ့နဲ့ကျွန်တော်ရပြီးတော့တဲ့ခရစ်တော်ကိုကျွန်တော်လုံးဝယုံကြည်သွားတာဖြစ်ပါတယ်တဲ့ဒီကနေ့ပဲလုံးလာဆိုတော့နော်စိတ်နှလုံးကိုတည်ပြီးတက်တည်ထူတယ်ဗျာနော်စိတ်နှလုံးကြောက်ကပ်ကိုစစ်ပြီးတော့နော်သူတို့ရထိုက်တဲ့အတိုင်းဆိုတော့ဘာရထိုက်တယ်ဖျားသခင်ရဲ့သစ္စာတက်တည်ကိုခံစားထိုက်တော့သူတို့ရဲ့ဖြူစင်သောစိတ်နဲ့အဋိဋ္ဌာန်နဲ့တောင်းလျှောက်တဲ့တက်တည်လက္ခဏာကိုပေးရင်တက်တည်ခံမယ်တကယ်ကိုအဲ့ဒီကလေးဟာကျွန်တော်တွေ့တဲ့လူတိုင်းကိုတက်တည်ခံပါတယ်ဖျားသခင်ဟာသစ္စာရှိပါတယ်ပြောလို့ရပါတယ်ကျွန်တော်ပြောလိုက်ပါတယ်ကောင်းပြီအဲ့ဒါကနမူနာများရှိသလားတဲ့ရှိပါတယ်နမူနာရှိပါတယ်အဲ့ဒီနမူနာကတော့ဘယ်မှာတွေ့နိုင်တယ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့နော်ကဘာဦးကျအခန်းကြီး39ကဘာဦးကျအခန်းကြီး39မှာလူငယ်လေးတယောက်ရှိပါတယ်39သားလေးဖြစ်ပါတယ်တမိုင်းလေးမှာနောက်အဲ့ဒီပုဂ္ဂိုလ်လည်းပေါ်သေးသေးမဟုတ်ပါဘူးတမိုင်းထဲမှာကိုရှိပါတယ်ကမ္ဘာတမိုင်းမှာလည်းရှိပါတယ်ခရစ်တော်မပေါ်မီကလေးကဖြစ်တဲ့အဖြစ်ပါတယ်30နဲ့ကမ္ဘာဦးကျန်ခန်းကြီး39ကိုကျွန်တော်တို့ကြည့်ဒီလိုမြင်ရပါတယ်ဒီနေ့ကျမ်းစာဖတ်ရင်ပဲဖြစ်ပေါ့နော်ခရစ်ယာန်ဒီမှာမေးကြည့်ရင်ပဲဖြစ်ပေါ့ဒီအာဗြဟံတို့ဣဇဲတို့ယာကုပ်တို့ဆိုတဲ့နာမည်တွေကလေထပ်တလဲမကြားမတရားပါဘူးအဲ့ဒီပုဂ္ဂိုလ်တွေအားလုံးမှာဖျားထူတဲ့သက်သေရှိပါတယ်လို့ပြောချင်တယ်နော်ဒီတော့ဒီမှာတော့ယာကုပ်ဆိုတာအာဗြဟံသားဣဇဲရဲ့သားနှစ်ယောက်ယာကုပ်နဲ့အေသောတွေကအငယ်တယောက်ဖြစ်ပါတယ်ဆိုတော့ယာကုပ်တော့နော်ယာကုပ်မိမိအဖတဲခိုရာခါနာပြည်မနေတယ်တဲ့နေရာရှိပါဒီနေ့နော်ကေနန်ဆိုတာတကယ်ကမ္ဘာထဲမှာရှိတဲ့တိုင်းပြည်တစ်ခုဖြစ်ပါတယ်အထောက်ထားယာကုပ်အမျိုးအနွယ်ကတော့အထုပ်ပတ်တည်နဲ့ကိုပဲသိနိုင်တယ်လို့လာပါတယ်သူ့မှာသားလေးတယောက်ရှိပါတယ်အဲ့ဒီသားလေးကအမေဆုံးသွားဆိုတော့အဖေနဲ့ပဲရင်းနှီးနေရတယ်ဆိုတော့အဖေရဲ့အကြောင်းကိုကြားအဖေပြောပြတာလေဖះအကြောင်းလေးကြားဘူးတယ်ဖះအကြောင်းကိုလေယာကုပ်ကြီးမှာသား12ယောက်ရှိတယ်12ယောက်ဆုံးကြားဘူးနေကြတာဟာဖြစ်ပင်နဲ့အာယုံကမဆွဲဘူးအဲ့တော့ဘာဖြစ်လဲဆိုတော့လူငယ်သဘာဝလူသဘာဝနော်လစ်တလို့ပဲသူတို့မဟုတ်တာလုပ်တယ်တရိษံတွေကိုဓာတ်နဲ့ခုတ်တယ်သူတို့ရည်တယ်မောတယ်သူတို့ပျော်တာကအကောင်ပလုံးနာမပျော်ကြတာအဲ့ဒါဘုရားမကြိုက်ပါဘူးဒီကလေးလေးကသိတယ်ဘုရားသခင်ကလည်းသူ့အဖေကိုဘယ်လိုတက်တည်ထူတယ်ဘယ်လိုအိမ်မက်နဲ့ပြီးအိမ်မက်နဲ့ပရိညင်ပြုတ်တယ်ပရိညင်အတိုင်းခေါ်ဆောင်လာတာဘုရားသခင်လမ်းပို့တာအကုန်လုံးကိုသူဆင်ခြင်တဲ့ကလေးဖြစ်တယ်လို့ယူဆရတော့သဘောတရားကိုကြည့်လိုက်တဲ့အခါမှာသူကဖះမကြိုက်တာကိုသူလည်းမကြိုက်ဘူးသူ့အကိုတွေဒီလိုလုပ်တာသူကမကြိုက်ဖះမကြိုက်မှန်းသိတော့သူ့အကိုတွေကိုမကြိုက်လို့သူကစေဆိုတော့သူ့အကိုတွေဖះရိုက်မှကြောက်တယ်စိတ်စေတနာကောင်းလေးနဲ့အဖေကိုပြောတယ်ဖေအကိုတို့တော်တော်ဆိုးတယ်ဒီလိုလုပ်တယ်ဒီလိုတန်ရကောင်းလားဆိုစိတ်ဆိုးကြသူမုန်းတယ်တဲ့ဖះသခင်ကိုကြောက်ရွံ့ခြင်းနဲ့ဖះမကြိုက်တာလို့စေတနာလေးနဲ့အဖေကို
ဆုံးမပါလို့ပြောတဲ့စေနာစိတ်ကိုနှလုံးကိုကြည့်ပြီးတော့ဖះကဘယ်လိုသူ့ကိုကောင်းကျိုးပြုတဲ့တက်တည်ထူတယ်လေဆိုတဲ့အခါမှာနော်ဆိုတဲ့အခါမှာအငယ်ငါမှာယောသတိအိမ်မက်ကိုမြင်၍အကိုတို့အားပြန်ပြောသည်ဖြင့်သူတို့သည်တာ၍မုန်းတယ်တဲ့အိမ်မက်ကဘာအိမ်မက်လဲတို့တက်ကစကရနှစ်ပဲရှိသေးတယ်နော်အပေါ်မှာဖတ်လို့ရှိရင်တွေ့ရပါတယ်နော်ယောသအသက်ကလေးဟာဒီတော့စကရနှစ်ရှိတဲ့ညီငယ်ကအကိုတွေကိုသူတို့အများသူအများသူတော်ကောင်းလုပ်နေတယ်အဲ့လိုဖြစ်တာအဲ့ဒီအချိန်မှာနော်ယောသအဲ့ဒီအချိန်မှာဘာအိမ်မက်လဲတဲ့အော်ကြကောင်းတယ်တဲ့နော်သူအိမ်မက်ကလေးနော်အိမ်မက်ကဘယ်လိုမဲ့တလဲဆိုတော့အငယ်6ကနေစပြောမှဆိုနော်မုန်းကြတယ်ငယ်9ကဖတ်ပါအကျွန်ုပ်ဒီလေ၌ကောက်လိုင်းကိုစီး၍နေကြစဉ်တွင်အဖေနဲ့အကိုရင်းနဲ့အလုပ်လုပ်တယ်နော်သူလုပ်တယ်ငယ်ငယ်လေးရှိသေးတယ်အဲ့ဒီချိန်မှာကျွန်တော်ရဲ့ကောက်လိုင်းကတဲ့ထား၍တဲ့မတ်တက်ရက်တယ်ကောက်လိုင်းနေနော်အားလုံးလဲနေတယ်မတ်တက်ရက်တယ်တဲ့အဲ့ဒီချိန်မှာတဲ့မတ်တက်ရက်တယ်နော်ကောက်လိုင်းနေမတ်တက်နေသဖြင့်တဲ့တင်တို့ဤကောက်လိုင်းတို့သည်တဲ့ဝိုင်း၍တဲ့ရက်လျက်တဲ့အကျွန်ုပ်လိုင်းကိုကောက်လိုင်းကိုတဲ့ရှ िख ိုးတယ်အလေးပြုတယ်စကလုံးကရှ िख ိုးတယ်အမှန်တော့အလေးပြုတယ်အောင်မှကြည်ကျဲတာမင်းရများကချုပ်ကငါတို့ကမင်းရများအလေးပြုအောင်မလဲမင်းကငါတို့ဆရာကြီးဖြစ်မှာလားအဲ့လိုပြောတာပေါ့နော်ဆိုတော့ဒါအရင်ချီအဖေကလည်းနားထောင်နေတယ်ဒီကလေးလေးကိုကြည့်နေအဲ့ဒီလူပြောလိုက်တဲ့အတွင်းနဲ့နော်သူတို့ကမုန်းတယ်ပြီးတဲ့အခါနောက်တစ်ခါဖြစ်တယ်ဒီတစ်ခါတော့ချေစံနှလုံးနေနဲ့လာပါအလေးပြုတယ်အိမ်မက်တခါနှစ်ခါဘုရားသခင်သူ့အိမ်မက်အပြည့်အတီးပြုတယ်ဆိုတော့အိမ်မက်အပြည့်ဘာဖြစ်လို့အတီးပြုတာလဲသိလားညီအကိုတွေသိအောင်ဘုရားသခင်ကတက်တည်ထူဖို့တို့ရဲ့နှလုံးသားကိုဘုရားသခင်ကတက်တည်ဖော်မယ်ဆိုတာလေးကိုဖူးမဲ့လုပ်တယ်ဒီတော့သူတို့ကဘယ်ကျင်းတော့လူဆိုတာလေဘုရားသခင်အလိုဆန့်ကျင်ဖို့တိတ်လုပ်ချင်တယ်သူတို့ညီလေးကိုကျွန်အဖြစ်ရောင်းစားလိုက်တယ်ဟောနော်စဉ်းစားကြည့်ပေါ့လူအနေနဲ့အကြည့်ကဲပဲဖြစ်မလားကျွန်ပဲဖြစ်မလားတွားရောဟေးဆိုပြီးတော့နော်ကျွန်နေအဖြစ်ရောင်းစားတယ်အကုထုပြေရောက်သွားတယ်ပြီးရောတိုင်းတစ်ပါးရောက်သွားတယ်အဲ့ဒီတိုင်းတစ်ပါးရောက်သွားတဲ့အခါမှာနော်ကိုရတော်မူအကုထုပြေရှင်ဘီဟေရိုမင်းရဲ့ဖာယောဘီရဲ့ကိုရတော်မူအိမ်မှာသူကျုံဖြစ်သွားတယ်ဖတ်ကြည့်ကြပါအဲ့ဒီအကြောင်းကတော့ခန်းကြီး39မှာတွေ့ရမှာဖြစ်တယ်ကပ္ပဦးကျမ်းတော့အကျမ်းမှာ38ကျော်သွားပြီနော်ကျော်သွားပြီဆိုတော့မေ့လောက်ပြီနော်မေ့လောက်ပြီဒါပေမဲ့အဲ့ဒီရောက်သွားတဲ့ခါမှာဘာဖြစ်တယ်လဲတဲ့ဖះသက်တည်ထူတယ်သူဘာလို့အောင်မြင်လုံးအားကြည့်လို့သူ့တခင်ကမျက်နှာသာပေးတယ်တဲ့စပြီနော်စောစောပိုင်းကတော့နော်ဖះကိုကြောက်ရွံ့တယ်မဟုတ်တာလို့တာသူ့အဖေကိုတိုင်တယ်သူကဆုံးမလို့မရဘူးလေအဖေကိုပဲတိုင်တယ်အဲ့လိုတိုင်ရမလားလို့မုန်းတယ်မုန်းပြီးတော့သူ့ကိုရန်လုပ်တယ်ပြီးတဲ့ခါကျတော့သူ့ကိုရောင်းစားလိုက်ပြီပြီးပြီပြတ်ပြီဒီကောင်ဘယ်တော့မှသူပြောတဲ့အတိုင်းမဖြစ်နိုင်ဘူးဖြစ်ပါတယ်ဘုရားသိပြီးသားပါအဲ့ဒီခါမှာဖော်ရီပိုင်းရောက်သွားတဲ့ခါသူပြစ်ကျူဖြစ်သွားပါပြီကျုံဖြစ်ညာတော့လေအဲ့ဒီမှာနော်
အငယ်3ကိုဖတ်ပါမယ်သူဘက်၌ထာဝရဘုရားရှိတော်မူ၍သူပြုလေရာရာ၌အောင်စေတော်မူကြောင်းကိုသခင်သည်မြင်တယ်တဲ့သူသခင်ကဖယားမဆတယ်ဆိုတာမြင်တယ်တဲ့အော်စရာကြီးမဟုတ်လားစဉ်းစားကြည့်တော့ဖယားသိတယ်နော်ကြည့်လို့ရှိရင်ဖယားပြောတာလွဲသွားပြီနဲ့တူတယ်နော်လွဲသွားပြီနဲ့တူတယ်မလွဲဘူးကျုံဘဝမှာပင်လျင်တက်တည်ရတယ်မျက်နှာသာရတယ်ပြီးတော့မှသူ့အိမ်မှာရှိမြအားလုံးသူ့လက်ကိုအပ်တယ်တဲ့ဆိုနော်ကျွံယုံဖြစ်သွားပြီကျွံတော်ရိုးမို့ကျွံယုံဖြစ်သွားပြီတဲ့ဒါပေမဲ့အဲ့ဒီလုံနေတော့ဘုရားသခင်သူ့ကိုချီးမြှောက်တော်မဟုတ်ဘူးလို့ပြောချင်ပါတယ်လောကအလုတ်ကလေးနဲ့သစ္စာလေးနဲ့လုံယုံလောက်တော့ဘုရားသခင်သူ့ကိုလေတကယ်ကိုတိုင်းပြည်ရဲ့တကယ်အရာရှိကြီးနော်အဓိပတိအခုထုပြေမှာတွားပြီးတော့အဓိပတိဖြစ်ရလေအောင်ဘုရားချီးမြှောက်မဲ့လမ်းစဉ်ကိုစတာဒီလောက်နဲ့မပြီးပါဘူး။ဘာကြောင့်လဲတဲ့သူဒီအလုတ်စ조사ယုံစ조사တာမဟုတ်ပါဘူး။သူ့မှာဘုရားကိုကြောက်ရွံ့တဲ့စိတ်ရှိတယ်။ဘုရားကိုကြောက်ရွံ့ခြင်းသဘောဟာလေအဲ့ဒါဖြောင့်မတ်တော်သူလို့ခေါ်ပါတယ်။ဖြောင့်မတ်တော်သူဆိုဘုရားကိုကြောက်ပြီးတော့ဒုစရိုက်ကိုရှောင်တာတတ်နိုင်တဲ့လောက်ရှောင်တာအဲ့ဒါကိုဖြောင့်မတ်တော်သူတတ်နိုင်တဲ့လောက်ရှောင်လဲဘုရားသခင်မဆာခြင်းနဲ့ဒုစရိုက်ကနေလွတ်တယ်ဒုစရိုက်ကိုလွတ်တဲ့အခါလေးမှာဖြောင့်မတ်သူလို့ဘုရားသခင်ကကြေညာတယ်ဘယ်မှာတလားစာရမဏရှိမှာကြေညာတာဖြစ်တယ်ဘုရားသခင်ဂုဏ်ယူတာနေဒီလောကမှာမဟုတ်ဘူးလောကီသားတွေရှိမှဂုဏ်ယူတာမဟုတ်ဘူးနော်ဘုရားသခင်ဂုဏ်ယူတာစာရန်ရှိမှဂုဏ်ယူတာဒါမှနဲ့လူများတွေကမသိဘူးလေဆိုအဲ့ဒါလေးသိချင်ရင်တော့အကြမ်းပိုက်ကလေးကြားထိုးပေးလိုက်မယ်ယောဘဝတ္ထုအခန်းကြီး1မှာရှိပါတယ်အခန်းကြီး1မှာနော်ခန်းကြီး1မှာအဲ့ဒီမှာလေးငယ်၈တောက်ကတည်းကစဖတ်တဲ့ခါကျရင်လေတွေ့မှဖြစ်ပါတယ်ဘယ်လိုတွေ့မလဲနော်ဘုရားသခင်သားတို့ဒီဘုရားသခင်ကခါစားဝလာစာရန်ကလည်းပါလာတယ်အဲ့ဒီချိန်မှာဘုရားသခင်ကပြောတယ်ငါကျွန်ယောဘကိုမင်းဆင်ခြင်ပြီလားနော်မြေကြီးပေါ်မှာသူနဲ့တူတဲ့လူတယောက်မှမရှိဘူးတဲ့ဘုရားသခင်ဂုဏ်ယူတာအော်သူအလကားလုံးတလာတယ်ကိုတော့သူ့ကောင်းကြီးပေးတယ်လေတဲ့ကွဲကားတယ်လေတဲ့ကျွန်တော်အနာကလို့မရဘူးလေဟုတ်တယ်လေဟုတ်တာဘောငါကွဲကားမဘောသူငါ့ကိုကြောက်ရွံ့တယ်လေစာရန်အဲ့လိုဂုဏ်ယူဒီတော့အဲ့ဒီဂုဏ်ယူခြင်းကိုနော်ဒီယောဘအချိန်ကလေးကဖြစ်တဲ့ဟာကိုဆက်မဖြစ်ဘူးမဟုတ်ဘူးဟောယောသကလေးချိန်မှလည်းဖြစ်တယ်ယောသကလေးချိန်မှတော့ဘယ်လိုဖြစ်လဲဆိုတော့တနေ့တော့ခါကြတော့တဲ့လာပါပြီအဲ့ဒါလေးလာပြီနော်နော်လာပါပြီအဲ့ဒါကဘယ်မှာတွေ့ရမလဲဆိုတော့နော်အငယ်9ကနေအခန်းကြီး39နော်နည်းနည်းလေးလိုက်ကြည့်ပါယုံကြည်သူများနောက်ပြီးတော့လေနားထောင်ကြပါယုံကြည်သူမဟုတ်ရင်လေဘာဖြစ်လဲသိလားဖျားသခင်ရဲ့နှုတ်ကပမှန်တယ်ဖျားသစ္စာရှိတယ်ဖျားဟာမီးစမ်းလို့ရတယ်ဖျားသခင်ကိုစကားကိုနားထောင်ပြီးတုံ့ပြန်ကြည့်ပါဖျားကြိုက်တယ်လေလှုပ်ကြည့်ပါဖျားသက်တည်ထူမယ်အာမခံကျင်တယ်ဘာဖြစ်လဲသိလားငါထာဝရဆိုအသက်ရှင်နေတဲ့ဖျားဖြစ်လို့ပြောချင်တယ်ထာဝရသက်ရှင်လျက်ရှိသောမြတ်စွာသောဘုရားဖြစ်တယ်အဲ့တော့အငယ်9ကိုကြည့်မယ်နော်ထို့နောက်သခင်ဤမယားသည်သူသခင်ရဲ့မယားနော်ယောသကိုတတ်မဲ့သောစိတ်ရှိ၍ငါနဲ့အတူအိပ်ပါဟုတောင်းဆိုတယ်မိတ်ဆွေမရှိဘူးအဖော်မရှိဘူးရှစ်မဲ့သူတော့ဝေးလို့သူ့ကိုအေးလို့တငယ်ချင်းလုံးမဲ့လူတောင်းသိမ့်မရှိတဲ့အချိန်မှာဟာတခင်ရဲ့ဇနီးကသူ့ကိုမျက်စိကျပြီဆိုရင်တော့ဟာငါတော့ပွားတာပဲအချိန်နဲ့တော်တော်ပြောင်းလဲသွားမှာငါ့ကိုချစ်မဲ့လူရှိပြီပြီးရင်ချလို့မဟုတ်ဘူးတခင်မ
ပြီးသွားပြီပေါ့ဒီနေ့လူငယ်အများဒီလိုတွေးကောင်းလဲတွေးပြီးတော့လဲကောင်းလဲလဲမှာရှိပါတယ်ဒါမင်းနဲ့ယောသမလဲဘူးယောသမလဲဘူးအဲ့ဒါဘာပြောလဲတဲ့ငယ်ကိုဤအိမ်တွင်လဲတဲ့ကျွန်တော်ထက်သာ၍ကြီးသောသူမရှိပါကိုမယားဖြစ်သောသခင်မှတပါအဘယ်အရာကိုမှကျွန်တော်ကိုမမြစ်တာပါတို့ဖြစ်လျင်ဤအပြစ်ကြီးသောဒီနေ့နော်ဤအပြစ်ကြီးသောဂိစိုက်ပါဖျားသခင်ရှိမှအပြစ်ကြီးတာကိုကြောက်ရွံ့တတ်သောသဘောဖျားကမြင်ထားလို့အိမ်မက်နဲ့ဗျာဒိတ်ယူပါယုံနဲ့သူ့ကိုလေအကျိုးကျေးဇူးတက်တည်ထူမယ်လို့အိမ်မက်ပေးထားတာဖြစ်တယ်။အော်ဟောကြခြင်းတော့ဒီကနေ့လဲအများကြီးပါပဲဒီလိုတွေရှိပါတယ်။ဖျားသခင်မှာဘာသာကွဲမရှိဘူး။ဖျားသခင်နှလုံးသားကိုကြည့်ပြီးတော့တက်တည်ထူတဲ့ဖျားသခင်ဖြစ်တယ်လို့ဆိုတာကိုတော့ဒီနေ့အထူးပြောပြစီနော်။တို့ဖြစ်လျင်ဤနော်အပြစ်ကြီးသောဤအမှုကိုကျွန်တော်ဒီတဲ့အဘယ်လိုဖျားသခင်ကိုတဲ့အဘယ်သို့ပြစ်မှားနိုင်သနည်းဟုသခင်ဤမယားကိုငြင်း၍ပြန်ဆိုပါတယ်သိပြီလားတပ်ပြညုတာညာဆိုတာသိပြီလားဒါကြောင့်မလို့ဗျာဒိတ်ယူပါယုံနဲ့အိမ်မက်အဖြစ်မင်းဖြစ်မယ်ဆိုတဲ့အတိုင်းပါပဲမင်းမဖြစ်ခင်တော့နော်ကျွန်ဖြစ်လိုက်သေးတယ်ဘာပြောလဲသိတာကျွန်ဖြစ်ရလဲငါမင်းနဲ့ရှိတဲ့တက်တည်ပြမယ်ဒီနေ့အောင်မြင်မှုပေးမယ်ပြီးရင်လေသွေးဆောင်ခြင်းကိုလည်းဘုရားသခင်ခွင့်ပြုတယ်အဲ့ဒါအခွင့်တော်လို့ခေါ်ပါတယ်အခွင့်ပြုတယ်ဆိုတာလေသိပြီးသားအောင်မယ်ဆိုတာသိပြီးမှအခွင့်ပြုတာယောဘကိုလည်းဒီလိုပဲစာရန်ကိုခွင့်ပြုတာအောင်မယ်ဆိုတာသိပြီးမှခွင့်ပြုတာအဲ့ဒါအခွင့်တော်လို့ခေါ်တာဖြစ်တယ်လို့ပြောခြင်းနဲ့အဲ့တော့ကလို့နော်အဲ့တော့ကဲဘုရားသခင်အတွက်ယက်တီပြီးတော့ဘုရားမကြိုက်တာမလုပ်တဲ့အတွက်ဘာဖြစ်လဲတဲ့သူသခင်မလီစေပြီးတော့လူတွေရှိမှငါ့ကိုမတရားလုပ်ဖို့ကြံ့တယ်ဆိုဆွဲလိုက်တာတကယ်တော့သခင်သားတကယ်ယုံရင်သခင်သားဒီကောင်လေးကငါမိမကိုကြားလာဆိုတစ်ချက်တည်းတပ်ပြလို့ရတယ်သူဓာတ်နဲ့ပဲထိုးတက်လို့ရတယ်ကြုံဖြစ်နေတာပြီးတော့လေသူကလည်းကိုရံတော်မူလေနော်နဲတဲ့ပုဂ္ဂိုလ်မဟုတ်ဘူးသူရာထူးကြီးကလည်းအကြီးကြီးနော်ဒီတော့ဘာရောဘင်ရဲ့ကိုရံတော်မူဆိုတာနဲတာမဟုတ်နော်သူတက်လို့ရတယ်မယုံဘူးနော်ဘုရားသခင်ချီးမြှောက်တဲ့သဘောလေးဟာသူများဆွဲတယ်ထင်းရှားအင်ကြီးကိုသူဆွဲထားလို့အင်ကြီးကျွတ်သွားတာကျမလည်းဒီမှာအင်ကြီးရှိတယ်ကျမခန်းထဲကိုလာပြီးတော့ကျမအော်လို့ထွက်ပြေးတာတဲ့လိန်သေးတယ်ဟုတ်ပါဘူးအဲ့ဒီတွင်တော့ဘာဖြစ်လဲသူအချုပ်ကြတယ်တဲ့ထောင်ကြီးတော့မကြဘူးနော်အသက်လည်းမခံရဘူးနော်တကယ်ဆိုချက်ချင်းတက်ခံလို့ရတယ်တက်မခံရဘူးအော်စရာကြီးနော်အဲ့ဒါဘုရားတက်တက်ထူတာပေါ့နော်ဒီနေ့လေအများကြီးပါတကယ်ကိုလက်တွေ့ကြနှုတ်ကပတ်တော်ရဲ့တက်တက်ကိုထုံနေတဲ့ဘုရားသင်တို့ဒီငါတက်တက်ဖြစ်မယ်ဆိုတာဘုရားသခင်တက်တက်ပေးမှာကိုပြောလို့တာဖြစ်တယ်လို့ပြောချင်ပါတယ်နော်ပြောချင်ပါတယ်အဲ့ဒီအတွက်နဲ့သူအချုပ်ကြတော့မဖြစ်လေတဲ့ထောင်မှုကသူ့ကိုမျက်နှာသာပေးပြန်တယ်နော်မျက်နှာသာပေးတယ်ပေးပြီးတော့သူ့ကိုလေအားလုံးအပ်တယ်အဲ့ဒီမှာနေနေတဲ့အချိန်မှာအဲ့ဒီမှာဖလားတော်ဝန်နဲ့နော်ပြီးမှတခါတယ်စရောဇက်နှစ်ယောက်တို့ထောင်ထဲမှာဘယင်ကမတင်ကားကြဖြစ်လို့သူတို့ကိုခဏချုပ်ထားတယ်စုံစမ်းနေတဲ့ကာလမှာအဲ့ဒီမှာသူတို့အိမ်မက်ကြတယ်ကိုစီနဲ့ဖလားတော်ဝန်ကအိမ်မက်ဟာတဲ့ငါတဲ့စပစ်တီးတွေကိုချွေးပြီးညှိပြီးတော့တဲ့ဟာဖလားတော်တွေမှာထည့်ပြီးရှင်မင်းကိုပြဆက်ရတယ်ရှင်မင်းကြီးကိုဆက်အဲ့ဒီမှာရှင်မင်းကြီးတောက်ပြီးတော့ကျင်းတတ်တယ်အဲ့ဒါတဲ့ငါဘာတိပဲလည်းမသိဘူးကွယ်ငါ့ကိုပြော
အိမ်မက်ဖတ်တဲ့ပညာတတ်တာမဟုတ်ဘူးနော်ဖရာသခင်နဲ့ဆက်နေတဲ့အတွက်ဖရာကအတိပေးတာဖရာသခင်နဲ့ဆက်ရွရတယ်နော်ဝိညာဉ်တော်နဲ့ဝိညာဉ်တော်ပဲ့ပြီးဆုံးမတော်သူကဘုရားသားသမီးတဲ့ဒီနေ့သားတော်ကိုယုံကြည်ခြင်းအပြင်ခရစ်တော်ကိုလက်ခံခြင်းအပြင်အပြစ်ကိုလွတ်တည်တာမကဘုရားသားသမီးဖြစ်ရင်တန်ရှင်းသောဝိညာဉ်တော်ဆုံးမသွင်းတဲ့လမ်းညွှန်နဲ့အဲ့ဒါနဲ့သူ့ကိုပြောတော့ဟာတဲ့မကြခင်မှာတဲ့ခမည်းအလုပ်ပြန်ရမယ်ဆိုလိုက်တော့မှအိုးပြောတဲ့အတိုင်းကိုပြန်ရသွားတယ်မင်းကြီးကိုပြောပြပါနော်တဲ့နော်ဟေးတို့ဖာယောဘီကိုပြောပြပါတဲ့ကျေးဇူးပြုကျွန်တော်မတရားခံရတာဖြစ်ပါတယ်နော်အဲ့ဒါကြောင့်ကျွန်တော်ကိုတနာခြင်းနဲ့ပြန်စစ်ပါမေ့သွားတယ်လူစရာလေးဟန်ကြသွားရင်မေ့တာဘုရားသခင်မမေ့ဘူးမေ့ဘူးအဲ့ဒီမှာနောက်တစ်ယောက်ကလည်းဒီလိုပဲနော်ပေါမို့တယ်သူကတော့တောင်းကြီးနဲ့တဲ့ပေါမို့တွေဖုတ်လို့ဘင်းအင်ကိုသွားမှာငှက်တရပေါမို့ကိုဆွဲတယ်ဆိုတော့ဘင်းရှိမရောက်ဘူးပေါမို့တွေငှက်စားသွားတယ်အဲ့တော့ကျွန်တော်ဘာဖြစ်မလဲ3ရက်နေရင်တဲ့မင်းကတော့တဲ့ဘုရားသခင်ဘင်းကမင်းကိုတည်တံချလိုက်မယ်တည်မယ်ဆိုတဲ့အတိုင်းဖြစ်သွားတယ်ဒါမင်းနဲ့မေ့သွားကြပြီဆက်နေရတယ်ဘုရားသခင်မနေဘူးဘုရင်ကြီးကိုအိမ်မက်ပေးတာအော်ဝယ်ကောင်းတဲ့တိုင်းပြည်နဲ့ပတ်သက်တဲ့အိမ်မက်ပေးတဲ့အခါမှာနော်ဖာယောဘုရင်ကဘေးရင်ဆရာတွေခါလာတဲ့ဆရာတွေနက္ခတဆရာတွေအားလုံးကိုမေးတာဘယ်သူမှမဖော်ပြနိုင်ဘူးတဲ့မဖော်ပြနိုင်တော့လဲမဖော်ပြနိုင်ဘူးနော်မဖော်ပြနိုင်တဲ့အခါမှာမှခတ်ဆိုးကစားရောဇက်ကတတိရတယ်တဲ့ထောင်ထဲမှာတဲ့ဟေဘရဲလေးတယောက်ရှိတယ်ကျွန်တော်တို့ကသူအိမ်မက်ကိုဖတ်ပြီးတာမှန်တယ်ဘင်းကြီးတဲ့သူ့ကိုခေါ်မေးပါလားတဲ့ဆိုတာနဲ့အဲ့တော့မှအချုပ်ထောင်ကထောင်မှုကလည်းသူ့ကိုတခါတန့်စင်လုံးလည်းဘင်းထန်သွင်းလိုက်တဲ့အခါမှာဖတ်ကြည့်ကြပါအင်မတန်မှစိတ်ဝင်စားစရာကောင်းပါတယ်ပြီးရင်စဉ်းစားပါငါကောဖြစ်နိုင်လားတဲ့ဖြစ်ချင်တော့သစ္စာနဲ့ဘုရားကိုမိစမ်းပါတော့ဒါဘုရားသခင်ကိုငါထာဝရဘုရားအမြဲခံတဲ့ဘုရားငါကိုတောင်းကြလို့တောင်းတဲ့တိုင်ငါပေးမယ်ဆိုတာအဲ့တော့သစ္စာခံပြီးတော့ကိုရောသက်ရှင်သလားယေရှုခရစ်တော်ဘုရားသေခြင်းကိုအောင်တာဟုတ်သလားကြားဘူးနာဝလေးတွေကိုပဲအတီးပြုတ်ကိုတောင်းကြည့်ပါဘွယ်ဟာတက်သေးကိုရပါလိမ့်မယ်ပြောချင်ပါတယ်ဘုတရင်ကောင်းဒီခေတ်မှာတေဟာမတေကြတာမရှိတော့တေဟာမစိတ်မချဖះကိုတော့စိတ်ချပါတယ်လို့ပြောချင်ပါတယ်နော်ဖះကိုစိတ်ချပါတယ်ပြောချင်ပါတယ်အဲ့ဒီခါကျတော့သူ့ကိုမေးတော့ပြောပြတယ်မင်းကြီးတဲ့ခုနှစ်လုံးအစာရည်စားပေါ်မယ်တဲ့စပါးတွေအရန်အောင်မယ်ဒါပေမဲ့နောက်9နှစ်မှာတဲ့အစာခေါင်းပါလိမ့်မယ်တဲ့အဲ့တော့တဲ့မင်းကြီးလှုပ်တင်တာကနော်ဖာယောဘီကိုပြောတယ်မင်းကြီးလှုပ်တင်တာပထမ9နှစ်မှာကိုတော့လှောက်မှာတဲ့စပါးဂျုံစပါးဆန်စပါးမူရောစပါးအကုန်လုံးကိုလှောင်တော့ပါတဲ့ဟောချိန်ကြရင်လူတွေကိုအဲ့ဒီကနေထုတ်ပြီးတော့သူတို့စားဖို့ပေးခြင်းအပြင်တဲ့သူတို့လည်းအသက်ရှင်မယ်နော်ပြီးရင်လည်းတဲ့မင်းကြီးလည်းရှိဘွားတက်ပါလိမ့်မယ်ပြောတယ်နောက်9နှစ်ကြာရင်ရှာမယ်ပထမ9နှစ်ပေါ်တော့မှစပကြီးတွေနော်ဂျုံဆန်နေထက်တာလောက်ပါအဲ့ဒါနဲ့ဘင်းကဖះရှိကဓာတ်ရိုက်ဆက်တွင်နဲ့ဖះညံပေးတော့သူတက်တူတဲ့တင်တော်တယ်လို့မရှိဘူးလက်စုပ်ကိုချုပ်ပြီးတော့မင်းပဲစီစဉ်တော့ဆိုတော့အခုတူပြေမှာဒီဟေဘရဲလေးကျုံဘွားနေရောက်တဲ့ကလေးကဘွယ်ဒုတိယအကြီးဆုံးနန်းယုံဝင်ဖြစ်တယ်ဒုတိယအကြီးဆုံးအဲ့ဒီမှာသူကိုယ်တိုင်လုံယုံမကဘရင်ကလည်းနော်နန်းသွင်းသူဘရင်ရွှေမျိုးတော်နဲ့အိမ်တော်ဖက်ပေးပြီးတော့တားနှစ်ယောက်ရတယ်
စဉ်းစားကြည့်ပါကဲတဲ့ကောင်းတဲ့ပုံလေးပါလားဒန္တာရီလားဒန္တာရီဆိုရင်ဒီအတိုင်းတက်တည်မရှိဘူးပြောချင်တာနှလုံးတဘာဝကိုတက်တည်ထူတယ်ဒီနေ့စဉ်းစားနေကြလားလက်ပြထဲမှာငါသေးရင်အပယ်လမ်းမှာကြောက်နေသလားကြောက်တယ်အလိုလျောက်ကြောက်တာအဲ့ဒီဥစ္စာနန္တဘာဝတက်တည်လို့ခေါ်တယ်နန္ဒကပေးတဲ့လိပ်ပြအတိတ်တရားကြောက်တယ်ပြီးတော့လေလုတ်ခဲ့တဲ့ဒုစရိုက်ကြီးအကုသို့မှတ်တော့မမှတ်မိတော့များနေတယ်ဒါပေမဲ့များနေမှန်သိတယ်လေးနေတယ်ကြောက်အဲ့ဒီကြောက်ခြင်းစိုးရင်ခြင်းကြောက်ကြခြင်းငြိမ်သက်ခြင်းတော့ငြိမ်သက်ခြင်းငါ့ငြိမ်သက်ခြင်းကိုသင်တို့အားငါပေးတယ်ယေရှုခရစ်တော်ကိုမိမိကယ်တင်ရှင်ဖြစ်ယုံကြည်လက်ခံတော်သူဖြစ်ခဲ့ရင်ဒါမှနဲ့စောသေးတယ်ဖြစ်ခဲ့ရင်အပြစ်စီရင်မခံရဘူးတဲ့ဘယ်မှာရမလဲတဲ့အဲ့ဒီလိပ်ပြထဲမှာအတိပေးမှာဖြစ်တယ်ဒါမဖြစ်ခင်မှာဘာလို့ဖို့လို့လဲနော်ဆာလန်ဆရာကလက်တွေ့ကြကြတက်တည်ခံထားတာရှိပါတယ်ဆိုတာလေးကိုအခုဖတ်ပါမယ်နော်ဆာလန်34ခုမြောက်တော့ဆာလံနော်အငယ်ရှိထာဝရဘုရားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုမြည်စမ်း၍သိမှတ်ကြလော့ကိုယ်တော်ကိုခိုးလုံသောသူအားမင်္ဂလာရှိစေတယ်တဲ့မင်္ဂလာရှိစေတယ်ဒီကနေ့အမင်္ဂလာကိုဘယ်သူမှမဖြစ်ချင်မင်္ဂလာဖြစ်ချင်နော်ဒါမြည်စမ်းရပါတယ်မြည်စမ်းတာဘယ်လိုစမ်းမှလဲအခုပြောပါမယ်ရိုးရိုးလေးပါအခက်ခဲလေးနှမွေလည်းအခက်ခဲမှာဘာမှမဟုတ်ဘူးအိုးတကယ်လားနော်ကျွန်တော်တို့ကြားတဲ့အတိုင်းထာဝရဘုရားခရစ်တော်ရှင်ဘုရားကိုတော်ထာဝရလားသိခြင်းကိုအောင်တာဟုတ်လားကျွန်တော်မျိုးကိုတက်တည်ပေးပါဆိုပြီးတော့လေတကယ်ကိုပဲဖြူစင်သောနှလုံးသားလေးနဲ့ရိုးစင်းစွာပေါ့တကယ်သိကျင်တဲ့သဘောလေးနဲ့တောင်းကြည့်ပါငါကိုခေါ်ကြည့်ပါခေါ်လို့ငါထူးမယ်တဲ့ကြီးသောအရာနည်းနည်းသောအရာဆိုတာထူးတဲ့အရာကိုဖျားထူးတဲ့အရာကိုအုံနောက်ကနေစဉ်းစားလို့မရဘဲနဲ့နန္တဘာဝတဲ့မှာအလင်းဖြစ်ပြီးတော့ခံစားပြီးတော့အဖြေရသွားမယ်ဒါဒီကနေ့တီးတဲ့ကောင်းတဲ့သတင်းတော့မရှိတော့ဘူးအခုအလုံးလုံးနေရင်လည်းအလုံးပြုတ်တဲ့လူတွေလည်းမရှာကြမ်းမာနေရင်လည်းပဲတတ္တရလိုင်းရောက်နေတဲ့ကိုဗစ်ကလည်းချောင်းနေတာဒီလိုအာမခံနေမရှိပဲရှင်သာနေရတဲ့ကြောက်ရွံ့ခြင်းဝိုင်းရနေတဲ့ပုရုဇဉ်သားတွေအတွက်တရင်မကောင်းပါလားတဲ့တရင်ကလည်းကောင်းတယ်ဆိုတာနော်စမ်းပြီးမှမြည်စမ်းပြီးမှဖျားတဲ့တည်ပြီးမှဖျားသခင်ကိုတကယ်ယုံကြည်ပြီးတော့တောင်းကြည့်ပါစကားနားထောင်ကြည့်ပါရိုးရိုးလေးပါကိုဘေးနားမှာဒုက္ခရောက်တဲ့လူကိုအများကြီးပေးဖို့မလို့နည်းနည်းလေးပေးဖယားကနှစ်သက်လို့ပေးဖယားတက်တည်ထူလိုက်မယ်ဖယားကမေးဖြေလိုက်မယ်ဖယားကိုတောင်းပေးလိုက်မယ်မိစမ်းကြည့်တက်တည်လက္ခဏာမုတ်ထဖယားထူမှာရှိတယ်ဆိုတဲ့တရင်ကောင်းဒီနေ့ပြောပါတယ်။ဘာကြောင့်လဲတဲ့ဖယားကလေကိုယ်စိတ်ထဲမှာရှိတဲ့ကြောက်ရွံ့ခြင်းကိုယ်စိတ်ထဲမှာရှိတဲ့ဆန္ဒကိုယ်စိတ်ထဲမှာရှိတဲ့ဖယားနဲ့ဆုံခြင်းနဲ့ဆန္ဒကိုယ်စိတ်ထဲမှာရှိတဲ့ဖယားကြိုက်တာလုပ်ချင်တယ်ဆိုတဲ့ဆန္ဒအဲ့ဒီဆန္ဒလေးကိုသိတော်မူတဲ့တပ်ပညုတဉာဏ်တော်ရှင်ဖယားမလို့အဲ့ဒီဆန္ဒကိုဖြည့်ဖို့ရန်မေတ္တာနဲ့စောင့်ကြည့်နေတဲ့ဘုရားသခင်ကတက်တည်ထူမယ်ဆိုတဲ့တရင်ကောင်းလေးကိုဒီနေ့ပြောပါတယ်
ဖျားသခင်ကောင်းကြီးပေးပါစေဒီနေ့ကြားရတဲ့အတိုင်းပဲနော်လေးလေးနဲ့စဉ်းစားပါအိမ်မက်ထဲမှာတော့ဘုရားအဖြစ်ပေးနိုင်တယ်ပြောချင်ပါတယ်အိမ်မက်ထဲမှာတော့ဘုရားအဖြစ်ပေးနိုင်ပါတယ်နော်ဒီနေ့ဘယ်ဟာမှအာမကမရှိတဲ့အခါမှာစစ်မှန်သောအာမကနက်ဖြန်အတွက်မပူရသောအာမကနက်ဖြန်နေ့ကကိုယ့်အတွက်ပူပေးလိမ့်မယ်တဲ့စားဖို့မပူရဝတ်ဖို့မပူရနောက်မှလိုသမျှဆိုတာလေတမလုံးအတွက်စိတ်အေးချမ်းသာမှုကိုပါအာမခံတော်မဲ့ဒီနေ့တစ္ဆာစကားကိုဘုရားနှုတ်ကပတ်တော်နဲ့ဝင်ငါတာဖြစ်ပါတယ်ဒါလေးကိုမမေ့ပဲအခုဆူတောင်းတဲ့အခါမှာအာယုံလေးပြုစိတ်နဲ့နားထောင်ပြီးတော့တုံ့ပြန်ဖို့ရပြင်ဆင်ကြပါဆူတောင်းကြပါစို့ဘုရားသခင်ကိုတော်ဒီစိတ်နှလုံးကြောက်ကပ်ကိုပုံဖော်တော်ဘုရားစိတ်နှလုံးထဲမှာရှိတဲ့ကြောက်ရွံ့ခြင်းလိုလားသောအရာတန်တာခြင်းကိုရောနဲ့ဆုံစည်းခြင်း၍ကိုရောနဲ့နိကတ်ခြင်း၍ကိုရောစကားအတိုင်းတက်တေကိုလိုချင်သောသူတွေသိတော်မူသောဘုရားယနေ့ရဲ့ဒေသနာကိုရောဘုရားကြားစီလို့ကျေးဇူးတင်စွာကိုရောကိုခေါ်ရင်ထုပါဘုရားမြည်စမ်းတဲ့ခါကျရင်ကိုရောတက်တေပေးပါဘုရားကိုရောကိုခေါ်လုံတော်သူမင်္ဂလာရှိတယ်ဆိုတဲ့မင်္ဂလာတမျိုးပြီးတမျိုးနဲ့တက်တည်ထူပြီးတော့ကိုရောနဲ့ရင်းနှီးစွာတဟာရဖြစ်ပြီးသကာလနဲ့ပြန်နေလဲမပူရတေလွန်သွားတဲ့ခါလဲထာဝရကိုရောနဲ့အတူကောင်းကင်မှာအခမ်းအများပြင်ဆင်ထားတဲ့အတိုင်းနေရပါမယ်အကြောင်းယနေ့ဒေသနာကြာတိတုံ့ပြန်သောသူတိုင်းကိုရောပြလက်ခံ၍ကောင်းကြီးပေးပါမည်အကြောင်းအလုံးယိုသေးစွာနာမတော်မြတ်၌ဆုတောင်းဆက်က၍အဖဘုရားသခင်မြတ်တာတော်သားတော်ယေရှုခရစ်တော်၏အေမာနွေလအကျွန်ုပ်တို့နဲ့အတူရှိခြင်းသက်သေတာရကမင်္ဂလာအဖျားဖျားတို့သည်၎င်းတန်ရှင်တော်မင်းတော်ဘုရားသခင်လမ်းပြပို့ဆောင်တုန်တင်ဆုံးမရွှင်လန်းဝမ်းမြောက်ခြင်းနဲ့ညီသက်ခြင်းမင်္ဂလာအဖျားဖျားတို့သည်ဤတနင်္ဂနွေဒေသနာကိုနားဆင်လျက်ရှိကြသောတာသမီများယုံကြည်သူများဓမ္မတရားကိုနှစ်သက်တော်သူအတိအသီးတို့အပေါ်တွင်ယခုချိန်မှစ၍ကာလစဉ်တက်ရောက်တည်ရှိတည်နေပါစေသောအာမင် May I die the can luro, that we do be chatting.